Mingala ba? Jono ga do umyu thai tan thain ba. Jono ru bwa ma. Mimi ye bwa do la ga. Mimi ye alau gai, mimi ye siwa yi lung ngan. Mimi ye yi man jat. Aung miyin bu lu dwa. Shi dine. Le tha gaung se jat. Sene de jat lu saung jat de. Le tha gaung se jat jang gu jono tibya dhamma ba. Jono ru di iya re gu lu nai me solution. Mimi ye yi man jat gu dwa ya lang ngan. Pumul ni mia, luaku awam ini macam ni esok aku jangan terus kita bija mari. Permasalahan ni macam ni kalau physical organisation mah, solo jenaka jangan aku yau tu biasa dulu, seni leca, si makan kuat dong sahaja. Jangan aku DIDK masuk ye, luar ika jangan aku laptop tu, no, nalar kita jangan aku desktop tu dong jari boleh. Solo mimi safe look jari, no file ni, desktop mah thadala, no download mah thadala, taka. Di komputer itu nanti, no? Dari sini juga kami solusi, cengkung terdahre, segi mana muda terdahre. Tony itu juga, mimi itu, ayam apa sih, lokui apa sih, mimi apa lupa sih mula ni, benar aku terhad le, no, mimi buat jamah solusi le, gua si pelinga benar terhad le, ngambil pelinga benar terhad le, si gua gak benar terhad le, eh, tombi le ni apa jenis terhad le, lihat sih dala. Arah lihat solusi, jangan rupa jauh jauh ni asal yang aku sendiri jadi macam mana apa cerai? Dah di permasalahan nampak tak? No? Sendiri jalan sahaja do, aje je nampak tak siapa? So jangan rupa tu cuci duri jangan memulai. Jadi ni baris solusi, tombi ni apa jangan tak kira ni, no? Oh, si belengu, pungpung bi biar mabik be, tak kira ni, no? Bagai, teman sabi bagai masih kira ni. Dah mula jalan physical organisational skill luar diri, mesti biar awak mesra aku tu ya mana. Jadi yang mana ni kata, no goal setting sura kata jalan ru. Tanah dapat siapa, dapat siapa, tanah dapat siapa, tanah dapat siapa. Jiwa je, sama terapa, no benai terapa. Sebab buat apa jalan ru kata benai mesti buat solusi, jua mesti benai. No jalan ru doa ni dulu, udih ame doa ni dulu, no jalan ru dapat siapa ni. So, dikelu ni, jangan ru nezim mau dia. Tapi dia apa? Iya, ni nota lagi. No, jangan ru to-do list mau dia. Jadi, lu sahaja sura halimnya, si men solusi. Jangan ru iya mungkin mabia misiin selekat kaje. Oh, ngadari jalau biba lah subiro. Jangan mushi. So, jangan tu cholu dia mula. Tapi ni jadi, lu lagi jalan le, dulu lau biya mesibu. Pilosh, ngadiri balu mama biu subiro. Biar sura ada ni le, jangan kena na jauh dia. Ara garo jangan ru. Goal saja, ngaji ni bahbi yang lalu, bahari bi yang lalu masa. Sebenarnya, cara ini video malu tidak dekama, lupa tidak. Atau jangan lupa bawa mah awam yang boleh solusi. Mimi ya juga jadi, nak jenjat dengan jemaah pipi, si bayi lalu sahaja jemaah pipi. Nah, jangan lupa, tak kau ye doa mubah pipi. Di iman je juga jadi, tambah cengah, tak iye jibar. Di juga je iman je suraga, balu doa me, balu me surah aku. Jangan lupa action plan. Cuma sahaja cemeh. Tapi jima re, jono juga jadi re dua. Tengah re juga jadi re jono ru kuai biru. Nenek jono dua biru. Adi ujang dua jenis re. Soro jono alokai ni mas solusi le, no? Jono ru alokai ni as solusi. Alok mewa jono ada dini belum mewa si alok nenek sura pungsam mewa. Mimi pa mimi tengjang nenek. Sana leja lusang tete lejeng awsi de. Wenam mewa tu teruga terbohjar re. Mimi ya buat dua jadi mas solusi le. Tony dua be ngah dini. English as selong sa segelong selong pi yang jam eh. Nah di ni audio book tu tenai jauh nak tau me, nah di ni satu ubi yang pame, di lom yo boleh, ada mule di ko satu lom biru, no tamma biru, siapa lom ni lulus, mimi kura ni cina muiya le, mimi buah mana awam ni muiya le, di lom yo tamma tah biru, leh tah si dia pukul dia solusi, alok ni mas solusi le, tu roha, abis tu bosan ni pukul dia biru, tu roh lom sah ni muri le, tu dia dagu tu ya le, subiru, cera ru, madah le, nanti gua ro prioritization skill. Arah gak jenaru uzah bebo, bawa mac jenaru ane zinai mian luxury ari mian jibe, mana boleh lah bisuran ane bea uzah belo amle surau jenaru senzar, aro bawa mac uzah be senzar e jari ka tak iye jire, umat habaro bawa maro awno awni jenai, tu cuy jenaru biora jabul ya, hang aku walu cide, bawa mac bi debu, bi ceng jenaru jila lu sen, jenaru wapo tengum bawa mac tau TV ber tengji ne, dekala mau, nakala mau, jenaru di nengar kama suri no nafle tengji jarapo, no? Aro, bahasa tu leh solo. Aro, TV tengji macam cik ma. Di bawah makua luxury ada cakap bahasa itu leh. Phone call ziarah sih dala, email pun ziarah sih lah. Nor tu deh dana pun ziarah sih dala. Dah mula ibu aja, no? Dah liriku senza naya me
ကိုကမိမိရဲ့ဘဝမှာနေ့စဉ်ရှင်သန်တဲ့အခါမှာမိမိကိုယ်ကိုမိမိစီမံခန့်ခွဲအုပ်ချုပ်နိုင်ရမယ်မိမိကိုယ်မိမိစီကံသတ်မှတ်နိုင်ရမယ်ဒါကသိအရေးကြီးပါတယ်เนาะဆိုတော့ဘာတော့ပြကျွန်တော်ဒီအပတ်မှာလှုပ်ဆရာ3ခုရှိတယ်เนาะအရေးတကြီးပေါ့အဲ့ဒီ3ခုမှာဆိုလို့ရှိရင်ဘယ်အရာကိုအရင်ပြအောင်လုပ်မလဲပေါ့เนาะအဲ့ဒါပေါ့အဲ့ဒီပုံမှာမူတည်ပြီးတော့ okay အရေးအကြီးဆုံးเนาะ deadline ကအနည်းဆုံးဒါမျိုးတွေကိုကိုကအရေးဆုံးလုပ်မယ်ပေါ့ဒီလိုမျိုးပေါ့ကိုကအဲ့ဒီပုံမှာသတ်မှတ်နိုင်စွမ်းရှိရမယ်ဘာလို့လဲကျွန်တော်တို့ဘဝမှာ24နာရီပဲရှိတယ်။အဲ့24နာရီအတွင်းမှာအခုဆိုလို့ရှိရင်ကျွန်တော်တို့ကနေ့စဉ်နဲ့အမျှเนาะလှုပ်ဆောင်ရတဲ့ဟာဒီမှတ်သားရတဲ့အကြောင်းအရာဒီเนาะပြောဆိုရတဲ့အကြောင်းအရာတစ်တည်းပုံများလာတဲ့အချိန်မှာဒီအချိန်ကိုအကျိုးရှိရှိစနစ်တကျစီမံခန့်ခွဲ၃ချက်၃ဖို့ဆိုတာကခုနကဦးစားပေးလောက်တာတွေကတိတ်အရေးကြီးပါတယ်။အဲ့တော့ဦးစားပေးပြီးတဲ့အခါကျတော့နောက်တစ်ခုကဘာလဲဆိုတော့ decision making skill ဆုံးဖြတ်ချက်ချခြင်းအဲ့မှာကျွန်တော်တို့မှန်ကန်တဲ့ဆုံးဖြတ်ချက်ချခြင်းနေပေါ့ဆိုတော့ဒီခါလေးကြားလို့ရှိရင်ကျွန်တော်တို့ဘဝမှာကြုံတက်တယ်ငါဒီလိုလုပ်လိုက်ရင်တော့ဒီလိုဖြစ်မယ်ကြုံပြီးတော့ခုပေါ့ကိုစဉ်းစားတာထုံနည်းတူစွာပဲဘဝမှာကျွန်တော်တို့ဒီငါကတော့ဒီလိုလေးလုပ်လိုက်ရင်တော့ဒီလိုအကျိုးရလဒ်တွေဖြစ်နေတယ်ဒီလိုလုပ်ရင်တော့ဒီလိုဆိုးကျိုးတွေရနိုင်တယ်ဒါဒီကျွန်တော်တို့ရဲ့အခြေချင်းတည်းဖြစ်တယ်နော်တကယ်လို့မြန်ကျွန်တော်တို့ကအဲ့လိုမျိုးစဉ်းစားသုံးသပ်တတ်တဲ့စဉ်ချင်းတုံတရားပေါ့ဗျာနော်အဲ့လိုမျိုးရှိမယ်ဆိုလို့ရှိရင်ဘဝမှာအောင်မြင်မှုတွေရှိတယ်ကျွန်တော်တို့တကယ်လို့မှန်ကန်တဲ့ဆုံးဖြတ်ချက်ရမယ်ဆိုလို့ရှိရင်ချမယ်ဆိုရင်မှန်ကန်တဲ့အကျိုးရလဒ်တွေရမှာဖြစ်ပြီးတော့တခါကျသိငယ်တဲ့ဆုံးဖြတ်ချက်လေးတွေချတော့လည်းပဲကြီးမားတဲ့စိုးကျိုးတွေရတတ်တာဖြစ်တဲ့အတွက် decision making skill ကလည်းကျွန်တော်တို့စနစ်ကြနေထိုင်ရှင်သန်တဲ့ဘဝအတွက်လိုအပ်တဲ့အရေးချင်းစေချက်တွေကတစ်ချက်ဖြစ်တယ်။နောက်တစ်ချက်က strategic thinking မဟာဗျူဟာမြောက်စဉ်းစားတတ်ခြင်းဆိုတော့မဟာဗျူဟာမြောက်စဉ်းစားတတ်ခြင်းဆိုတာကတကယ်တကယ်ကြတော့ကျွန်တော်တို့ကဟို problem solving skill ပါပဲပြဿနာတရားကိုဘယ်လိုဖြေရှင်းမလဲစိန်ခေါ်မှုတရားကိုဘယ်လိုဖြေရှင်းမလဲဆိုတာအဓိကပါပဲเนาะဆိုတော့ကျွန်တော်တို့ကစိန်ခေါ်မှုကိုတွေ့လို့ရှိရင်အဲ့စိန်ခေါ်မှုမှာရှိတဲ့အပြက်ဒီเนาะမဖြစ်နိုင်တာတွေကိုဦးစားပေးပြီးတော့စဉ်းစားမလားဒါမှမဟုတ်ရှင်အကောင့်တွေဖြစ်နိုင်တာတွေကိုကျွန်တော်တို့စဉ်းစားမလားဘဝမှာကျွန်တော်တချို့တွေ့ဘူးပါတယ်တချို့ line ပေါ်မှာတက်ပြောနေတဲ့လူတွေဆိုလည်းကျွန်တော်တွေ့ဘူးတယ်အတိတ်ကအကြောင်းတွေပဲထိုင်ပြောနေတယ်အတိတ်ကအကြောင်းကကျွန်တော်တို့စာဖတ်ထားတဲ့လူသတင်းစာဖတ်တဲ့လူအကုန်သိတယ်เนาะအမဆိုလို့ရှိရင်တချို့တွေပြောတယ်ဟာအန်ဒီအစိုးရလက်ထက်ကဘာတွေကအသုံးမချဘူးဘလို့ကဘလို့ဖြစ်တာဟိုကတော့ဘလို့ဖြစ်တယ်လူတိုင်းသိတယ်စာဖတ်တဲ့လူတိုင်းလည်းသိတယ်သတင်းစာဖတ်တဲ့လူတိုင်းလည်းသိတယ်လောလောဆယ်လူအပ်နေတာကလက်ရှိရှိနေတဲ့အနေအထားကနေအတိတ်ပါအမ sorry အနာဂတ်ကိုဘလို့ကောင်းအောင်ပွားမလဲအဲ့ဒါကိုပြောနိုင်ဖို့လိုတယ်နေမို့ဆိုလို့ရှိရင်အတိတ်ကြောင့်နေပြီးထိုင်ပြီးတော့ဖောင်းထုတ်နေလို့ကတော့အဲ့ဒါအချိန်သာကုန်သွားမယ်အလကားပဲအဲ့ဒီထဲကနေပြီးတော့ lesson learn ကဘာဖြစ်မလဲโอเคကျွန်တော်တို့လက်ရှိစိန်ခေါ်နေစိန်ခေါ်မှုရှိနေတဲ့အကြောင်းအရာကဘာလဲအဲ့ဒီပုံမှာမူတည်ပြီးတော့ဘယ်လိုကျွန်တော်တို့ problem solving ဒီပြဿနာကိုအခြေရှာမလဲဒီစိန်ခေါ်မှုကိုကျော်လွှားမလဲအဲ့ဒါကအဓိကဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီ strategic thinking ဆိုတဲ့ဟာကကျွန်တော်တို့ဘဝမှာဆိုလို့ရှိရင်လေအရန်ကိုအရေးကြီးတယ်အရေးချင်းတရားဖြစ်တယ်ကျွန်တော်တို့အလုပ်အကိုင်ဒီမှာเนาะလုပ်ငန်းခွင်ဒီမှာဆိုလို့ရှိရင်လေအရန်အရေးကြီးတယ်ဒီအရေးချင်းသာရှိမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီအလုပ်ရှင်တွေကလည်းအရန်သဘောကျတယ်ဆိုတော့ကျွန်တော်တို့ဥမာဆိုထပ်ပါတော့ငေစင်တော့ကတင်ခဲ့တဲ့เนาะကျွန်တော်တို့ဘဝနဲ့ပတ်သက်တဲ့အကြောင်းအရာတစ်ခုရှိမယ်เนาะမထင်မှတ်ပဲတင်လာတဲ့ဟာလေးတွေเนาะသိထားတဲ့အကြောင်းအရာလေးဖတ်ထားတဲ့စာလေးတွေဒီအချိန်မှာဒီစိန်ခေါ်မှုနေရာမှာဒီလိုသုံးလိုက်လို့ရပါလားဆိုတဲ့ဟာလေးပေါ့เนาะအဲ့တော့ကျွန်တော်တို့ကအဓိကကဘာလဲဆိုတော့ strategic thinking ဆိုတာကကျွန်တော်တို့တွားကျင်တဲ့ရည်မှန်းချက်ကိုတွားဖို့လို့တွားဘလို့မျိုးအောင်မြင်မှုရလဒ်ကိုရအောင်ရှာမလဲဆိုတဲ့စဉ်းစားမှုမျိုးเนาะအဲ့ဒါဒီလေမိမိရဲ့ဘဝအောင်မြင်ရေးအတွက်ကိုအလွန်အရေးကြီးတဲ့အကြောင်းအရာတစ်ချက်ဖြစ်တယ်။နော်။ဘဝအောင်မြင်ရေးအတွက်ကျွန်တော်ဒီနေ့ပြပြနေတာဒီစနစ်တကျလေ့ကျင့်ပြောထောင်အပ်သောစနစ်တကျလုတ်ကင်တက်တဲ့သောအချက်လေ့ကျင့်ဆက်ချက်နောက်တစ်ခုကဘာလဲဆိုတော့ collaboration collaboration ဆိုတာကတော့ကျွန်တော်တို့ပူးပေါင်းဆောင်ရွက်တဲ့ချက်ကျွန်တော်ဘဝမှာလူတော်တော်များများတယောက်ကနေနှစ်ယောက်ဆိုလို့ရှိရင်နည်းနည်းလေးအချိန်ကြာတာနဲ့ပြဿနာဖြစ်လာတယ်။နှစ်ယောက်ကနေ3ယောက်ဆိုရင်ပို့ပြီးတော့ပြဿနာတက်လာတယ်။အဲ့ဒါကဘာလဲ။ဒါကမြန်မာလူပအောင်ဖွဲ့စည်းတယ်မဟုတ်ဘူး။လူမျိုးတိုင်းမှာရှိတယ်။ဘာသာတိုင်းမှာရှိတယ်။ဓာတ်ပြည်အဖွဲ့စည်းတိုင်းမှာရှိတယ်။ကုမ္ပဏီတိုင်းမှာရှိတယ်။ကျွန်တော်တို့ကဒီတရားမတရားဘူပေါင်းဆောင်ရွက်တတ်သောအလေးအထအလေးအကျင့်ဆိုတာကိုကျွန်တော်တို့ကပြောထောင်ယူရမှာဖြစ်တယ်။ဆိုတော့ဒီခါလေးကြားလို့ရှိရင်ကိုနဲ့တွဲလုပ်တဲ့လူကကိုယ့်လောက်ရင်းချက်မှုမရှိတဲ့လူတွေအများကြီးဖြစ်နိုင်တယ်။ကျွန်တော်တို့တွေ့ဘူးတာပဲလူမျိုးပေါင်းစုံနဲ့ပေါင်းရတဲ့ခါကျတော့အတချို့တွေအတအရန်ကြည့်တယ်ကိုကူကိုဘကိုထင်သလုံးဖြစ်နေရရှိတယ်အတချို့တွေမပြည့်တဲ့အိုးဘောင်မင်ခန့်နေရရှိတယ်ဒီပေါ်မှာကိုကဘလို့တုတ်ပြန်ပြီးတော့ဘလို့အကောင်းဆုံးပူးပေါင်းဆောင်ရွက်မလဲဒီပေါ်ကနေဘလို့အောင်မြင်အောင်ရအောင်လုပ်မလဲဒါကတိတ်အရေးကြီးပါတယ်
So now, general, a local need local man. General, dollar, energy, local, that baby, a local need local, that baby, see why local, that baby, teamwork, local, correct. No, a bay for a look sometime, go, a young, a yeji, a yeji, a yeji. So now, general, got the look. No, Pontus is a yamian dumia, a biosu, matta dumia, sega, sugar, pongle, dangle, pitted dumia. Solution, collaboration skill, look correct. Pubam, some yet today, later, Legion County, never a duare, Tajamu, general, maybe a boom, a pianjiba. Nadi Pubans of Yamugu, Maluda de Dula. A Arab new solution, a general Rudi, teamwork net, Luda on, Legion Buton Yama Pibare, Long Nationi, Long Nationi. No, General Dinanga Yalushele, a low Okainema, teamwork skill, Gabalashi de Lay, Sura Hagu, Generuga, Amira, Amira, a Milishida, and a beauty bar solution. Bajangle, teamwork Sura, Suban looks on Biro, General Tutu, Pubami looks on my army, my UJ, Imanja de Gu, looks on the Legion. Now, the Buama Yiji, Yiji Diagaro, effective communication. No, Senator Ja, Sadu is sound, you are Bubans of your channel, General Yolu Yabare. So, I'm a solution. Communication of Yolalusha, Ludiga, who Sabisa you, a damolusion, General Telephone Cora, allow bit in that jar. Communication, so I take Yamare. I'm a solution, Vavan and Namvavan, so be the communication, and Yoshi. Solojinaga general, a then twa bido, sadwedane, a then matope then sadwera. Uma solution body language form. Kokanaku anita. Go nita, dilumio general, don't know me young solution, diludia di, da say at the mushide. Tamu dilu yodi yo yonesu, a diludia di, piene. A ludiaga eabama, a mere lenny deluzo, a dilua, a pien, pizali of parabe. Dilumio bobia. No, ara lady good general, di bulure. So effective communications or a gatanara. တယောက်နဲ့တယောက်ကြားမှာလူတွေရဲ့အတွေးတွေစဉ်းစားမှုတွေเนาะဘဟုသုတတွေအဲ့ဒါတွေကိုကျွန်တော်ကအပြန်လဲလဲလဲကြတာအဲ့လိုလဲလဲပြီးကိုကနေပြီးတော့တခြားလူတယောက်ကျွန်တော်ဆိုရင်အခုဆိုရင် ဘဝမှာကျွန်တော်လုပ်ငန်းခွင်တွေမှာဆိုလို့ရှိရင်လေပြဿနာတွေဖြစ်ကြတာရှိတယ်အများစုသည်ပိုးကွန်မြူနီကေးရှင်းစကိလ်လို့ခေါ်တဲ့ညံ့ဖြစ်တဲ့ပူပေါင်းဆောင်ရွက်မှုဒါမှမဟုတ်ရှင်သတင်းစကားဖြန့်ဝေမှုလုပ်ဆောင်မှုတွေကြောင့်ဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရတယ်အဲ့တော့ကျွန်တော်တို့ကလုပ်ငန်းခွင်မှာဖြစ်ဖြစ်ဘဝမှာဖြစ်ဖြစ်ဒေါ်လာရေးမှာဖြစ်ဖြစ်စီးပွားရေးမှာဖြစ
mu meluai mama pshete. Soalnya kacau, ada kali jalan sih, jenaruh ha, tak makan ni, no? Communication mah, jauh sedoi muri luar kacau, apa pshete? Ni apa ni hari pshete luar sih, kacau jenaruh kau ni, luai doa deh, lengan kau ni mah pshete nari pshete deh, no? Ada kali jalan sih, luar di mah bimyau dari pshete deh. Tapi baru jenaruh asuhya dah kain ni deh, lekang maga, uzaga, wenjia dah luar deh. Aduh, wenya dah lalu deh. Hu outdoor ni, dia mana ni? Alam new bob ya. Tiada mula workflow ni kat kah. Jadi nari pihakong ni, no? Ada kah communication skill lu diri sura gubjar, no? Jadi kah bapa mah solusi, jadi tu di dalam saran terku ijabah solusi. Project tunggu mah terku ga poor communication jauh. Biar sila sih deh, social sih deh, mah awam yang bulu biar. Nada bawa mah ye jire ye cendera kuaroh time management. Achei gu sene jia si ma kang gu jie, jono achei ne diye di lugu ma sam sa jono ngiria diye, lugai di jono ma nasa lina ibe shi de, aro di nasa lina ibe shi de achei gu jono ruwa sene jia si ma kang gu bi jo shi shi adong cha ta pol lure, aro jono ru di shi de achei gu, bolu jo shi adong cha mle, no di achei indodre ma ngabari jo shi ang lunai mle, dia ne viyo Achei tambu cici mama di awak ni ya, belulung ni mula sura, tak ije jibar eh, no? Sura kat jalan dah liri ku, achei ku sendiri jadi makan kau ada bulu re, achei ku mah pion mi bulu re. Ado dekero di achei ku sahun jadi hari, lihat kau untuk kuah balai sura, ku lobi tu ku lobi solusian sahup mah di cima dah salut de, bi biduan di cima bi de sura ku, ku ga arah sahun cici apa, aku ngah dah ado ku ngah achei tunglai jepla, ngah temen sabu ado ngah dalau achei tunglai bala, ngah ga No, uza jidua jura dalau cinca bala, ngadi biji dalau cinca bala bo. No, sura hagu jenaru tu ya mah pihate. Luar solusian work ni life ni ke balance pi bolu re. Bawa mah bawa gu jenaru enjoy luar mah jenaru biasa. Jina mushi al jenaru niya mah.
တချိန်ထဲမှာပဲအလုပ်လုပ်တဲ့အချိန်ကြရင်တော့အချိန်ကိုစနစ်တကျအသုံးချပြီးအလုပ်ကိုပြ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 ဖြစ်မြောက်အောင်မြင်အောင်စာကြည့်ရင်လည်းစာကြည့်အောင်ဒါကိုလုပ်နိုင်မှုလူတယ်ဆိုတာကိုကျွန်တော်တို့ကြင်ပြခြင်းနဲ့ဒါကြောင့်မလို့အချိန်နဲ့ဒီရည်လူကိုမဆော့နော်ကျွန်တော်တို့ဒီအချိန်ကိုအကျိုးရှိရှိအသုံးချနိုင်ဖို့လူတယ်အချိန်မဖြုံးဖို့လူတယ်အချိန်ကိုအသုံးချပါအချိန်ကိုမဖြုံးပါနဲ့နောက်အရေးချင်းတစ်ရပ်ကတော့ self motivation လို့ခေါ်တယ်မိမိကိုယ်ကိုခွန်အားတက်ကြွအောင်လှုပ်ဆောင်ခြင်းအဲ့တော့ဒီမိမိကိုယ်ကိုခွန်အားတက်ကြအောင်လှုပ်ဆောင်ခြင်းပထမဆုံးအချက်ကဘာလဲစိတ်ကအရင်လာစိတ်ကိုပျော်ရွှင်အောင်ထားပါဒါအပြင်ကျွန်တော်တို့လှုပ်ဆောင်တဲ့အခါမှာ motivate တက်ကြွနေတဲ့ပုံစံမျိုးနဲ့လုပ်မယ်စကားပြောရင်တက်ကြွနေတဲ့ပုံစံမျိုးနဲ့လုပ်မယ်အဲ့လိုပုံစံမျိုးနဲ့လုပ်ရင်လည်းတကယ်ကိုတက်ကြွလာမယ်တခါကိုဘေးနားမှာအပြက်သမားတွေစိတ်ထက်ကြနေတဲ့လူတွေလှုပ်လာလို့ရှိရင်ပါးစပ်ကိုမြင်မြန်ပိတ်ပလိုက်အဲ့ဒီအပြက်ဆိုတာကကူးလွယ်တယ်ကျွန်တော်လူတွေအများကြီးတွေ့ဘူးတယ်အရေးချင်းလေးကတော့ရှိကျင်ပါတယ်ဒါပေမဲ့တို့တော့ခိုတဲ့ဆူးတယ်ညီးတာညီးတာညီးတာငါတရားတော့မပြီးသေးဘူးအငါတော့ဒါတော့ဘူးလို့ဖြစ်သေးတယ်အဲ့ဒီဟာတွေဒီတန်ကြီးကြိုက်တာဖြစ်တယ်အဲ့တော့ဒီလိုမျိုးတွေတွေ့လို့ရှိရင်ရင်ကြီးကြီးလေးပြောလိုက်ပါဒါမှပြောနေဒါစိတ်ထက်ကြစီတယ်အပြစ်ဆိုတော့ကူးတတ်တယ်နော်ဒါလေးတွေကိုရင်ကြီးကြီးလေးပြောလို့မရရင်ရှောင်ပြေးပြီးတော့ပြေးပြီးတော့ဘာကြောင့်လဲအဲ့ဒါတွေဒီတန်ကြီးတဲ့ဆိုးတယ်နော်အပြစ်သဘောဒီကူးဆက်လွယ်တယ်အဲ့တော့ကျွန်တော်တို့ကဘဝမှာအောင်မြင်ဖို့လို့ဆိုရင်ကိုကိုတိုင်းလည်းတက်ကြွနေရမယ်စိတ်ဓာတ်တွေတက်ကြွနေရမယ်နော်လုံဆောင်မှုတွေတက်ကြွနေရမယ်အဲ့ဒါဒီဘဝအောင်မြင်ဖို့အတွက်စနစ်ကြလွတ်ဆောင်တဲ့အရေးချင်းတွေကတစ်ချက်ဖြစ်တယ်ဒီလိုမျိုးကိုကိုခွန်အားတွေတက်ကြွနေမှကိုလွတ်ဆောင်စရာရှိတဲ့ဟာတွေကိုကျွန်တော်တို့ကအောင်မြင်အောင်လွတ်ဆောင်နေမှာဖြစ်တယ်ဆိုလိုပါတော့ကိုကတော့ဒီဟာပေါ့ရွယ်ချက်ကိုသွားခြင်းလေအဲ့ရွယ်ချက်ကိုသွားခြင်းလေ goal ကိုသတ်မှတ်ထားတယ်ဟုတ်ပြီငါတရားအောင်သွားမယ်ဟိမနေ့ကနေ့ငါဒီနေ့ပို့ရောက်လာမနေ့ပြန်ပို့ရောက်အောင်သွားမယ်နော်တခါတခါကြာလို့ရှိရင်ကျွန်တော်တို့တောင်ကြီးဖော်အောင်ဆိုတာကျွန်တော်ဂျက်တီယိုတောင်တက်တယ်မှတ်မိတယ်မလားအပေါ်လမ်းကြီးလိုက်လို့ရှိရင်တော့ဝေးကြီးပဲအမြင့်ကြီးပဲတလိုင်းညတော့ရောက်သွားတာပဲထိုနီးတူစွာပဲမိမိရဲ့စိတ်ဓာတ်ခွန်အားတွေကိုမြင့်တင်နေဘူးလို့လေเนาะဆိုတဲ့အခါကျတော့ဒါဒီသိအရေးကြီးပါတယ်ကျွန်တော်တို့လုပ်ငန်းခွင်တွေမှာအလုပ်ကိန်းတွေရှောက်တဲ့အခါမှာဆိုလို့ရှိရင်လေမိမိရဲ့အချင်းကိုဘယ်လိုစီမံခန့်ခွဲသလဲဆိုတာကိုလုပ်ရှင်တွေကအရေးစိတ်ဝင်စားတယ်ထိုနီးတူစွာပဲเนาะကျွန်တော်တို့တော်လေးမှာဆိုရင်အချိန်ဟာအသက်ဆိုတော့နောက်တစ်ခါကျတော့ကျွန်တော်တို့ဒီဘက်ကလုပ်ငန်းခွင်တွေမှာဆိုလို့ရှိရင်အချိန်ဟာကျွန်တော်တို့ပတ်စံအဲ့တော့ကကျွန်တော်တို့ကကိုစိတ်အားတက်ကြွစွာလောက်ပြီးတော့မိမိရဲ့အချိန်တွေကိုစနစ်တကျစီမံခန့်ခွဲတတ်ဖို့လိုတယ်ဆိုတာကိုကျွန်တော်တင်ပြခြင်းနဲ့နောက်ဆုံးအချက်ကတော့ self management မိမိပါမိမိစီမံခန့်ခွဲရမယ်ဆိုတော့ကျွန်တော်တို့เนาะကျွန်တော်တို့ခေါင်းဆောင်မှုအရေးချင်းတွေအကြောင်းပြောကြတယ်စီမံခန့်ခွဲမှုအရေးချင်းတွေပြောကြတယ်အဲ့တော့ဟာဘလို့ခေါင်းဆောင်မှုပုံစံอ่ะเนาะဘလို့ခေါင်းဆောင်မှုအရေးချင်းပြောကြတယ်ဘာကြောင့်လဲလူတစ်ယောက်ကနေနှစ်ယောက်ဆိုလို့ရှိရင်အဲ့နှစ်ယောက်ထဲမှာတစ်ယောက်ကတော့ခေါင်းဆောင်ဖြစ်ပြီအဲ့ဒါသိကြတယ်သူ့ဘာသူတတ်မှတ်မှတ်မတတ်မှတ်မှတ်ခေါင်းဆောင်ဆိုတာကကျွန်တော်တို့ကဟိုသင်တန်းကနေထွက်လာမှမဟုတ်ဘူးသူ့ဘာသူကျွန်တော်တို့အချုပ်ဟွာပေါ့ဗျာစက်ယုံနေမှာရှိတယ်အထက်ချုပ်စက်ယုံနေမှာရှိတယ်သူ့ဘာသူစူပါဟုတ်ဟုတ်မဟုတ်သူ့ဘာသူခေါင်းဆောင်ရေချင်းပါတဲ့လူကသူ့ဘာသူအဲ့ဒီလူအုပ်ကခေါင်းဆောင်ပဲဒါသူ့ဘာသူဖြစ်တာနော်ဒါပေမဲ့ဒါကြီးကလက်ချက်ယူလို့ရတယ်ပေါ့အဲ့တော့တယောက်တည်းပို့ရင်တော့ခေါင်းဆောင်ပေါ့တယောက်တည်းနေရောတယောက်တည်းနေလို့ရှိရင်မန်နေဂျာကောင်းဖြစ်ရမယ်ကိုစီမံခန့်ခွဲရမယ်ကိုအုပ်ချုပ်ရမယ်အဲ့တော့ self management ကအရေးအကြီးတယ်အဲ့တော့ကျွန်တော်တို့ကနော်ကိုယ့်ဘာကိုအချိန်ကိုဘယ်လိုသုံးသလဲနော်ကိုကနော်ကိုယ့်ရဲ့ယူရချက်ကိုဘယ်လိုလုပ်သလဲကိုကကိုယ့်ကိုညာတဲ့သူလားနော်ဘယ်လိုလဲဆိုတာကိုကိုကစမ်းစစ်လေ့လာသိရှိဖို့လိုတယ်ညာသမျှအညာတွေထဲမှာမိမိကိုယ်ကိုညာခြင်းကအဆိုးဆုံးပဲနော်အဲ့တော့ကျွန်တော်တို့ကကိုယ့်ကိုယ်ကိုမန်နေဂျာကောင်းအနေနဲ့နော် self management ကိုကျွန်တော်တို့ကလုပ်နိုင်မှုလေလွေတယ်ဒါကိုကျွန်တော်အနေနဲ့တင်ပြလိုက်ရပါတယ်အဲ့တော့ကျွန်တော်ညီကုန်းချုပ်အနေနဲ့ဘဝမှာကျွန်တော်တို့ရှိတဲ့စနစ်တကျလုတ်ကင်တက်တဲ့အလေးထားကောင်းစင်ကြအဲ့ဒါတွေကတော့ physical organization လို့ခေါ်တဲ့ရုပ်ဝတ္ထုပစ္စည်းတွေကိုစနစ်တကျစီမံခန့်ခွဲတာဥပမာဆိုမနေ့အိယာမိုးလင်းလို့ရှိရင်သိရမလားအိယာတည်းမသိမ်းမနဲ့ဒီတိုင်းထားသလားနော်ခေါင်းလေးစနစ်တကျလုတ်သလားဟိုတပြက်စီးလေးလှဲသလားနော်ထမင်းစားပြီးလို့ရှိရင်ပကံလေးကိုစနစ်တကျစီးသလားအဲ့ဒါနံပါတ်1နော်နံပါတ်2 goal setting ယူရချက်တတိတာတော့ငါဒီနေ့တော့ဘာပြီးအောင်လုပ်မယ် to do list လေးချရေးပြီးတော့ငါဒါကိုပြီးအောင်လုပ်မယ်တစ်လကျွန်းဒါပြီးအောင်လုပ်မယ်နံပါတ်3Prioritization skill ဥစားပေးတဲ့မှတ်ချက်နေကိုကလှုပ်ဆောင်စရာတွေရွေးချယ်စရာတွေအများကြီးအဲ့ဒီမှာငါဒီဘေးရာကိုဥစားပေးမလဲ MTV4 ကိုအချိန်ကုန်ခံပြီးတော့ကြည့်မလားကိုဘကူစာဖတ်မလားဒါပဲနံပါတ်4 decision making ဘောမှာကျွန်တော်တို့ကရွေးချယ်စရာတွေကအများကြီးပဲအဲ့ဒီမှာကျွန်တော်တို့ကမှန်ကန်တဲ့ဆုံးဖြတ်ချက်တွေချနိုင်ဖို့လိုတယ်ဆုံးဖြတ်ချက်တွေကိုချတာဒီမှန်ဖို့လိုတယ်တကယ်လို့များမှားတဲ့ဆုံးဖြတ်ချက်ကိုကျွန်တော်တို့ကချမိမယ်ဆိုလို့ရှိရင်အဲ့ဒီမှားတဲ့ဆုံးဖြတ်ချက်သေးသေးလေးကကြီးမားတဲ့ရက်ခတ်မှုတွေဖြစ်နိုင်တတ်တယ်။နံပါတ်5 No strategic thinking เนาะတော့ကကျွန်တော် problem solving เนาะ skill ပေါ့ဗျာ။ဆိုလိုချင်တာကကျွန်တော်တို့ဒီ
မဟာဗျူဟာမြောက်စနစ်တကျစဉ်းစားနိုင်မယ်ငါဒီလိုလုပ်ရင်နောက်ဆက်တွဲတွေကဘာတွေဖြစ်နိုင်ကလေးဥမာဆိုလို့ရှိရင်ဗျာမြန်မာပြည်ဟာတောက်လိုက်ရင်ဘာဖြစ်မလဲစဉ်းစားလीမြန်မာပြည်ဟာတောက်လိုက်လို့ရှိရင်ဒါရန်သူကိုကျွန်တော်တို့ကသွေးစွန်းဝင်သွားပြီးတာနော်မပေးဘူးဟာဒီပတ်စံနဲ့စစ်တပ်ကကြီးစံတွေဝယ်မယ်နော်ငါတို့ပြည်သူတွေကိုပြန်တက်မှာဒီကောင်းနေတောက်ဆိုးရှိဖို့ငါအပါမခံဘူး strategy thinking collaboration နော် collaboration ဆိုတာကျွန်တော်တို့ကပူးပေါင်းဆောင်ရွက်တတ်ခြင်းလူဆိုတာကကျွန်တော်တို့ဦးစားပေါ့ဟိုပြောလေးရှိတဲ့ဟာရှိတယ်ဟိုဟာပေါ့ဟိုနှစ်ယောက်ရှိလို့ရှိရင်သုံးဘွယ်ကွဲတယ်ဆိုတာဒါကကျွန်တော်တို့ဗမာလူမျိုးမှမဟုတ်မြန်မာလူမျိုးမှမဟုတ်ဘူးကဘာပေါ်မှာရှိတဲ့လူမျိုးတိုင်းသွားမဲ့ကြည့်အဲ့ဒါပဲဘာကြောင့်လဲကျွန်တော်တို့လူတွေကအတ္တပေါ်မှာအခြေခံကြတယ်မကောင်းမှုမှာမွေ့လျော်တက်ကြတယ်ဆိုတော့ဒါကိုကျွန်တော်တို့ကသိအောင်လုပ်ပြီးတော့ကျွန်တော်တို့ကလူတဦးတယောက်တည်းပို့ပြီးဆိုလို့ရှိရင်တော့ကျွန်တော်အတ္တလျှော့ရတယ်မာနလျှော့ရတယ်ဘေးယူလို့ရတယ်ပူပေါင်းဆောင်ရွက်မှုတွေကိုဖြစ်အောင်ကြိုးစားရတယ်ဒီပေါ်မှာတခါကြတဲ့ကိုယ့်ထက်မြင့်တဲ့လူရှိတယ်ကိုယ့်ထက်နေတဲ့လူရှိတယ်နော်အတွေးခေါ်ရပေါင်းသက်ဆက်ဆံမှုရကိုယ့်ထက်မြင့်တဲ့လူဆိုလို့ရှိရင် तू ကကိုယ့်ကိုဖြည့်ပြီးတော့ပေါင်းပေးသွားတယ်လို့ကိုယ့်ထက်အတွေးခေါ်နေတဲ့လူဆိုလို့ရှိရင်လည်းကိုယ်ကဖြည့်ပြီးတော့ပူပေါင်းဆောင်ရွက်ခြင်းအဖြစ်လုပ်ငန်းခွင်တွေမှာ team working ပို့ပြီးတော့တိုးတက်လာအောင်လုပ်လို့ရတယ်နော်အဲ့တော့နံပါတ်1 physical organization နံပါတ်2 goal session setting နံပါတ်3 prioritization skill နံပါတ်4 decision making skill နံပါတ်5 strategic thinking နံပါတ်6 collaboration နံပါတ်9 effective communication စနစ်တကျဆက်သွယ်ဆောင်ရွက်တတ်ခြင်းဆိုလိုချင်တာကကျွန်တော်တို့ကဘဝမှာကနေ့စဉ်နဲ့အမျှနော် Twitter ကနေ tweet လေးတစ်ခုလုပ်လိုက်တာဒါ communicate လုပ်လိုက်တာပဲ Facebook post လေးတစ်ခုကြည့်လိုက်တာဒါ communicate လုပ်လိုက်တာပဲထားပါတော့ကျွန်တော်တို့အစိုးရရှိမှလမ်းပြီးတော့ကျွန်တော်တို့အဖွဲ့လေး register လုပ်ပြရစီဆိုပြီးတော့ပြောလိုက်တာအဲ့ဒါ communicate လုပ်လိုက်တာပဲအဲ့အရာကူမှတနေ့လဲမပြန်နနေ့လဲအကြောင်းမပြန်ဆိုလို့ရှိရင်တော့ဒါဒီ communication breakdown ပဲအဲ့တော့ communication မှာနှစ်ပိုင်းရှိတယ် verbal non verbal verbal ဆိုတာကအသံထွက်တာပေါ့ကျွန်တော်တို့အခုအသံထွက်ပြီးပြော non verbal ဆိုတာကဘာလဲဆိုတော့လူတယောက်ကဘယ်လိုနေတယ်လဲဘယ်လိုဆက်ဆံတယ်လဲဘယ်လိုပြောတယ်လဲအဲ့ဒါ non verbal ဒါတွေဒီလဲတဲ့အရေးကြီးတယ်နံပါတ်၈ time managementလူမှာတနေ့မှာ24နာရီပဲရှိတယ်တနေ့မှာ365ရက်ပဲရှိတယ်အဲ့တော့တနေ့မှာ12လပဲရှိတယ်ရှိတဲ့အချိန်ကိုကျွန်တော်တို့ကဖြုံညင်းမဟုတ်ပဲနဲ့သုံးခြင်းအသုံးချခြင်းမိမိရဲ့ဘဝအတွက်မိမိရဲ့ပတ်ဝန်းကျင်အတွက်မိမိလူပေါင်းအတွက်ကိုအကျိုးရှိအောင်စီမံခန့်ခွဲပြီးတော့အသုံးချနိုင်ဖို့လိုတယ်အဲ့တော့ time management ဆိုလို့ရှိရင်ခုနကပြောသလိုပဲ MRTV4 ကိုသွားပြီးတော့ဟိုအချိန်ပေးပြီးတော့ကြည့်မလားမကြည့်ဘူးလေဒါ bike ကလောက်ရမယ်ဆယ်ရင်းနေနော်တို့ကိုသွားကြည့်လိုက်ရင်ကိုကဟိုပတ်စံနေသွားပေးသလိုဖြစ်နေမယ်နော် mind gel ကိုသုံးမလားမသုံးဘူး mind gel ဘာဖြစ်လဲမေး online လို့ bike ကတို့ကိုကျွန်တော်ကရန်သူအားပေးမလို့ဘူးဒီလိုမျိုးပေါ့ဗျာเนาะဒါဒီ time management ပဲ MRTV 4ကြည့်မယ်ဆက်ပါလို့မလဲကျွန်တော် audio book တစ်ခုကိုနားထောင်မယ်ဒါမှမဟုတ်ရှင်စောင်းတော့ကိုဖတ်မယ်ဒါမှမဟုတ်ကျွန်တော်အခုပြောနေတဲ့အကျိုးရှိတဲ့အကြောင်းအရာတွေကိုနားထောင်မယ်ဒီလိုမျိုးပေါ့ဗျာเนาะနံပါတ်9 self motivation ဘဝမှာအောင်တော့အောင်မြင်ပါတဲ့အောင်မြင်ခြင်းပါရဲ့မနဲ့မိုးလင်းလာကြတဲ့ကအပြက်တည်းပဲစမြင်ဗရင်းဘောက်ကလှမ်းကြည့်လိုက်လို့တယောက်ကမျက်ခင်းဆဲဆဲလေးမြင်တဲ့အချိန်မှာတယောက်ကရှင့်ဘောက်ကိုမြင်အဲ့တော့လူဘဝမှာအောင်မြင်ဖို့လို့ဆိုလို့ရှင်ကိုကအပြုသမားလားအပြက်သမားလားအဲ့တော့ကိုယ့်ကိုယ်ကိုကျွန်တော်ကတော့လူတိုင်းကိုအပြေးခြင်းနဲ့အပြုသမားဖြစ်ဖို့လိုတယ်အဲ့တော့ပြည်သူတော်မှာဖြစ်ဖို့ဆိုလို့ရှိရင်လှုပ်ဆောင်တဲ့နေရာမှာပြောဆိုတဲ့နေရာမှာဆက်ဆံတဲ့နေရာမှာကိုကအပြည့်သဘောနဲ့ motivate တက်ကြွနေရမှာလမ်းစမ်းနေရမှာစိတ်အားတွေထက်သန်နေရမှာနောက်ဆုံးချက်ကတော့ self management เนาะဘဝမှာတယောက်တည်းနေလို့ရှိရင်ကိုက manager ကောင်းဖြစ်ရမယ်အဲ့တော့မိမိရဲ့ဘဝမိမိရဲ့အခြေရှိသမျှအကုန်လုံးစနစ်တကျစီမံခန့်ခွဲမိမိရဲ့ပတ်ဝန်းကျင်စီမံခန့်ခွဲဒါဒီသိအရေးကြီးတယ်ဆိုတော့ကိုကျွန်တော်အနေနဲ့တင်ပြလိုက်ရပါတယ်ကျွန်တော်ဒီနေ့တင်ပြတယ်เนาะdenki organization and skills ပေါ့ဗျာเนาะကျွန်တော်စနေတဲ့ကြာလုဆောင်တက်တော့အလေးထားကောင်း10ချက်ပေါ့ဗျာအရေးချင်း10ချက်ပေါ့ဒါကိုအသုံးကြပြီးတော့ကျွန်တော်တို့အထူးသဖြင့်ဆိုလို့ရှိရင် generation alpha တွေ generation z တွေအန္တာဂတ်ကိုအကောင်ဆုံးလှပအောင်လို့မိမိရဲ့ဘဝကိုတိုးတက်အောင်မြင်အောင်မိမိရဲ့မိသားစုမိမိရဲ့လူပေါင်းမိမိရဲ့တိုင်းပြည်မိမိလူမျိုးအောင်မြင်အောင်အကောင်ဆုံးစီမံခန့်ခွဲအသုံးချသွားနိုင်ပါစေလို့ကျွန်တော်အနေနဲ့သူတောင်းမြတ်တာပူတာပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်ကတော့ဦးမျိုးထိုက်တန်နေပါ